လုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါတယ်ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ La Liga ထိပ်သီးကလပ် Real Madrid အသင်းရဲ့နီးပြ Zinedine Zidane ရဲ့အနာဂတ်ကလည်းမရေရာမှုတွေရှိနေဆဲဖြစ်ကြောင်း Spain နာမည်ကြီးသတင်းစာ Marca မှာဖော်ပြထားပါတယ်ဒီနေ့ရာသီအတွင်း Real Madrid အနေနဲ့ဖလားလက်မှတ်ရာသီတွေနဲ့အဆုံးသတ်ခဲ့ပါက Okra Florentino Pires က Zidane ရဲ့နေရာကိုအပြောင်းလဲလုပ်ဖွယ်ရှိနေတယ်လို့ဆိုတာပါ Real ကတော့ La Liga မှာ Barcelona ရဲ့နောက်နှစ်မှတ်အကွာမှာရှိပြီးချန်ပီယံလိပြိုင်ပွဲရဲ့ရှုံးထွက်အဆင့်မှာလည်း Manchester City ကိုရှုံးထားတာပါတကယ်လို့ Real Madrid အနေနဲ့လက်ချံရာသီပွဲစဉ်တွေမှာအခြေအနေမကောင်းခဲ့ပါကသူ့နေရာမှာ Tottenham Hotspur ရဲ့နီးပြားဟောင်းMauricio Pochettino နဲ့အစားထိုးခံရပွဲရှိနေကြောင်း Marca သတင်းစာကဖော်ပြထားတာလည်းဖြစ်ပါတယ်။ Juventus အသင်းကလည်း Chelsea ရဲ့ကစားသမားတွေကိုခေါ်ယူဖို့ကစားသမားတွေအလိုက်ပေးပြီးကမ်းလှမ်းမှုတစ်ခုပြုလုပ်နေပြီဖြစ်ပါတယ်။ Juventus ကတော့ Chelsea ရဲ့ကွင်းလယ်ကစားသမား Jorginho နဲ့နောက်ခံလူ Marcos Alonso တို့နှစ်ဦးကိုအလိုရှိနေတာကြောင့်သူတို့ရဲ့ကစားသမားနှစ်ယောက်နဲ့ငွေသားအချို့ကမ်းလှမ်းလာခဲ့တာပါ။ Juventus ရဲ့နီးပြ Mauricio Sarri ကတော့သူ့ရဲ့တပည့်ဟောင်းတွေကိုအလိုရှိနေတာဖြစ်လို့သူတို့ရဲ့ကွင်းလယ်ကစားသမား Adrian Rabiot နဲ့တောင်ပံကစားသမား Bernardeschi တို့နှစ်ဦးကိုအလိုက်ပေးပြီး Euro 25သန်းထိကမ်းလှမ်းဖို့ပြင်ဆင်ထားတာလည်းဖြစ်ပါတယ်။ Juventus အနေနဲ့ Rabiot ကို Euro 25သန်း Bernardeschi ကို Euro 35သန်းဈေးသတ်မှတ်ခဲ့ပြီးနောက်အပို25သန်းနဲ့ Jorginho Alonso တို့ကိုကောက်ယူဖို့ကမ်းလှမ်းခဲ့တာလည်းဖြစ်ပါတယ်။တခါ Spain နာမည်ကြီးမီဒီယာတစ်ခုဖြစ်တဲ့ Don Balon လို့ခေါ်တဲ့မီဒီယာတစ်ခုမှဖော်ပြချက်အရ Chelsea သင်းဟာ Juventus ရဲ့နာမည်ကျော် Superstar Cristiano Ronaldo ကိုခေါ်ယူဖို့အံ့အားသင့်ပွဲပြစ်မှတ်ထားနေတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာသူ့ရဲ့အနာဂတ်နဲ့ပတ်သက်ပြီးရိတ်မို့ထုတ်ဖော်ပြောကြားခဲ့ပြီးနောက် Ronaldo ကိုခေါ်ယူချင်တဲ့ကလပ်တွေကများစွာရှိလာတာပါ။ Ronaldo ကလည်း Juventus ရဲ့လက်ရှိလစာရှော့ချတဲ့အစီအစဉ်နဲ့ကလပ်သင်းရဲ့ခြေစွမ်းပေါ်ကိုစိတ်ပြတ်နေလို့ Turin ကလပ်ကနေထွက်ခွာပွဲရှိတယ်လို့ Italy မီဒီယာတွေမှာပေါ်ပြလာပြီးနောက် Chelsea ဘက်ကစိတ်ဝင်စားလာခဲ့တာပါ Chelsea ရဲ့အသင်းပိုင်ရှင်ပြုသူ Roman Abramovich ကတော့လက်ရှိ Ronaldo ရဲ့နာမည်ကြီး agent Jorge Mendes နဲ့ရင်းနှီးသူဖြစ်လို့ Cristiano Ronaldo ကို Premier League ကိုတကြောပြန်လဲခေါ်ယူဖို့ကြိုးပမ်းပွဲရှိနေတာပါChelsea ကခေါ်ယူဖို့သဘောတူညီမှုရထားပြီးဖြစ်တဲ့ Leipzig ရဲ့တိုက်စင်မှု Timo Werner ရဲ့ပေါင်54သန်းတန်ရော်ဂျစ်စာချုပ်ကတော့ပြီးခဲ့တဲ့15ရက်နေ့မှာကုန်ဆုံးသွားခဲ့ပြီဖြစ်ပါတယ်။ဒါပေမဲ့ Chelsea ဘက်ကအဲ့ဒီရော်ဂျစ်စာချုပ်တက်တန်မကုန်ဆုံးမီမှာ Timo Werner ကိုပေါင်54သန်းနဲ့အပြီးသက်ခေါ်နိုင်ခဲ့တာဖြစ်ပြီးမကြမီအချိန်တွင်သူ့ရဲ့အပြောင်းအရွှေ့ကိုကျင်ညာတော့မယ်လို့ဆိုတာပါလက်ရှိမှာတော့ London Club က Timo Werner ရဲ့အပြောင်းအရွှေ့ကိုလာမယ့်တစ်ပတ်အတွင်းကြီးညာသွားမှာဖြစ်ပြီး Chelsea ရဲ့နွေရာသီအတွင်းဒုတိယမြောက်ခေါ်ယူတဲ့ကစားသမားဖြစ်သတ်မှတ်တော့မှာလည်းဖြစ်ပါတယ်။ Napoli သင်းကလည်းနောက်ခံလူ Koulibaly ကိုရီယာသီဈေးကွက်တွေမှာရောင်းချဖို့ပြင်ဆင်နေပေမဲ့သူ့ကိုတော့ရှော့ဈေးနဲ့ရောင်းထုတ်မှာမဟုတ်ဘူးလို့ဆိုပါတယ်။နာမည်ကြီး Senegal နောက်ခံလူကိုတော့ Manchester City, Manchester United နဲ့ Paris Saint-Germain တို့လိုအသင်းတွေကခေါ်ယူခြင်းနေပေမဲ့ Napoli သင်းကတော့သူတို့ရဲ့နောက်ခံလူကိုအနည်းဆုံးပေါင်တန်း90ထိဈေးသတ်မှတ်ထားတာပါ။28နှစ်ရွယ်ရှိတဲ့နောက်ခံလူကိုတော့ Napoli သင်းကဆက်လက်ထိန်းထားဖို့အလိုရှိနေပေမဲ့မြင်မာတဲ့ပြောင်းရွှေ့ခြင်းမျိုးရရှိပါကလာမယ့်နွေရာသီမှာရောင်းချဖို့စဉ်းစားထားတယ်လို့ဆိုတာလည်းဖြစ်ပါတယ်ဘိုင်မြူနစ်သင်းကလည်းဂျာမန်ကွင်းလိပ်သားမှာခါယာဟော့ပက်ကိုခေါ်ယူဖို့ရေပန်းစားလာနေပြီဖြစ်ကြောင်းသိရပါတယ်22နှစ်အရွယ်ရှိတဲ့ဂျာမနီကွင်းလိပ်သားမကိုတော့ပရီးမီးယားလိဂ်ချယ်ဆီကခေါ်ယူဖို့ကြိုးပမ်းနေသလိုရီယယ်မက်ဒရစ်သင်းကလည်းစောင့်ကြည့်နေတာပါဘိုင်ယန်ကတော့ဒီနေ့ရာသီကုန်ပြီးတာနဲ့လီဗာကူဆင်ရဲ့ကစားသမားကိုအရခေါ်ယူနိုင်ဖို့အချိန်ဟုန်မြင့်ဆောင်ရွက်သွားမယ်လို့အားကစားဒရိုက်တာဖြစ်သူဆာလီဟာမစ်ဆီရဲ့အင်တာဗျူးတစ်ခုမှာသိရတာပါဘိုင်မြူနစ်အနေနဲ့တကယ်လို့မန်ချက်စတာစီးတီးရဲ့တောင်ပံကစားသမားလီရိုက်ဆာနေကိုမရရှိခဲ့ပါကခါယာဟာဘတ်ကိုပေါင်တန်း90လောက်ထိပေးပြီးခေါ်ယူသွားပွဲရှိနေတာပါတခါအာစနယ်သင်းရဲ့နီးပြမီခဲအာတီတာကတော့တိုက်စစ်မှုအဘမီယန်တယောက်မကြမီအချိန်တွင်စာချုပ်သစ်ချုပ်ဆိုနိုင်လိမ့်မယ်လို့မန်ချက်စတာစီးတီးနဲ့ပွဲမတိုင်မီသတင်းစာရှင်းလင်းပွဲမှာတော့ထုတ်ဖော်ပြောကြားခဲ့ပါတယ်အသင်းကောင်းဆောင်အဘမီယန်ကိုစာချုပ်သစ်ချုပ်ဆိုဖို့ကလပ်သင်းဘက်ကအကောင်းဆုံးကမ်းလှမ်းမှုတွေပြုလုပ်နေသလိုလူငယ်ကစားသမားဆာကာကိုလည်းတခါတည်းစာချုပ်သစ်ချုပ်ဆိုသွားမယ်လို့နီးပြမီခဲအာတတာကဆိုခဲ့တာပါရောမာသင်းကလည်းအာစနယ်ရဲ့တောင်ပံကစားသမားဟန်ရီမစ်ကတာရီယန်ကိုလိုချင်နေပေမဲ့သူတို့ရဲ့လူငယ်ကစားသမားခရိုက်ဘတ်ကိုမပေးချင်ဘူးလို့ဆိုပါတယ်ရောမာရဲ့နီးပြဖွန်စီကာကတော့လူငယ်အရွယ်သားရှိသေးတဲ့သူတို့ရဲ့နယ်သာလန်ကစားသမားကိုကလပ်သင်းရဲ့အနာဂတ်ဖြစ်အသုံးပြုဖို့ရှိတာကြောင့်သူ့ကိုအသင်းမှာဆက်ထားသွားမယ်လို့ဆိုတာပါအာစနယ်ဘက်ကတော့ပြီးခဲ့တဲ့ရက်ပိုင်းတွင်ဟန်ရီမစ်ကတာရီယန်ကိုရောမာကိုအပြီးသက်ရောင်းချမှာဖြစ်ပြီးခရိုက်ဘတ်ကိုပြန်လဲအစားထိုးယူမှာဖြစ်ပြီးအဲ့ဒီအတွက်ယူရို10သန်းကိုပါအလိုက်ပေးဖို့ကမ်းလှမ်းခဲ့တာပါခရိုက်ဘတ်ရဲ့နာမည်ကျော်အေဂျင့်ဖြစ်သူမီနိုရီယိုလာကတော့အာစနယ်နဲ့ရိုမာအကြောင်းကိုဆွေးနွေးမှုပြုလုပ်ခဲ့ပြီးနောက်အဲ့ဒီအပြောင်းအရွှေ့ကိုဖြစ်လာဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်
Morning your heart chain ma be khan sin mu re ko chou ban ne chain PSG ga ni a lut piao swe jin ne thwat khwa kwen yat tha de Brazil naw khan lu Thiago Silva ko kho yu bo swin nwe ke bi bi lo so ba de myaw London club ko piao swe bo ne club tin ma ta cha nai me anitha club tin bak ka khu ye pe nai mu bo ko Thiago Silva ne Jose Mourinho ro ja swin nwe mu pyu ka da phi pi 35 ne ywe shi de Brazil naw khan lu ga Tottenham Hotspur ko ywe che bwe shi ni da ba swa bak ka Thiago Silva ko do dabat lou kha paung 9000 thi pe ပြီးနှစ်နှစ်စာချုပ်ချုပ်ဆိုပွဲရှိနေတာပါမန်ချက်စတာယူနိုက်တက်အသင်းကလည်းပြင်သစ်ကလပ်လိုင်လီရဲ့လူငယ်ကစားမဂျိုယေးအန်ဂိုယာကိုခေါ်ယူဖို့ကြိုးပမ်းနေပါတယ်အသက်16နှစ်သာရှိသေးတဲ့ကွင်းလယ်ကစားမကိုတော့ဆိုရှယ်ဘက်ကအလို့ရှိနေတာဖြစ်ပြီးလိုင်လီနဲ့ပရော်ဖက်ရှင်နယ်စာချုပ်ချုပ်ဆိုထားခြင်းမရှိသေးတာကြောင့်အဲ့ဒီစာချုပ်မချုပ်ဆိုခင်ဆိုရှယ်ဘက်ကအရာခေါ်ယူနေကြပါပြင်သစ်ကလပ်ကတော့သူတို့ရဲ့လူငယ်ကစားမကိုမကြမီချိန်တွင်ပရော်ဖက်ရှင်နယ်စာချုပ်ချုပ်ဆိုဖို့ကြိုးစားသွားပွဲရှိနေတာဖြစ်ပြီးဆိုရှယ်ကတော့ပြီးခဲ့တဲ့ဒီဇင်ဘာလအတွင်းချယ်ဆီနဲ့ကစားခဲ့တဲ့United ပွဲစဉ်မှာသူ့ရဲ့ခြေစွမ်းကိုတွေးရှိခဲ့ပြီးနောက် Manchester United ရဲ့ကွင်းလယ်ပိုင်းကိုအနာဂတ်အတွက်အားပြည့်နေတာကြောင့်ခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ် United ဟာချိန်ထဲမှာပဲ England ကွင်းလယ်ကစားမ Jesse Lingard ကိုစာချုပ်တည်ချုပ်ဆိုဖို့စတင်ပြင်ဆင်နေပြီလို့ဆိုပါတယ် Britain ထုတ် Daily Express ရဲ့ဖော်ပြချက်အရ28နှစ်အရွယ်ရှိတဲ့ Lingard ဟာကလပ်သင်းရဲ့အဝင်လက်ကမ်းတွင်းမှာတော့ဇာမားတွေအားလုံးနဲ့တင့်မြတ်သူဖြစ်ပြီးသူ့ကိုစာချုပ်ချုပ်ဆိုဖို့ပြင်ဆင်နေတယ်လို့ဆိုတာပါ Lingard ကတော့ United အသင်းမှာတော့ Social Letter ခြေစွမ်းပြဖို့ရုန်းကန်နေရတာဖြစ်ပြီးပြီးခဲ့တဲ့တရာစီလုံးမှာမှ Premier League မှာ Twin Go လုံးဝမရှိဘဲအဆုံးသတ်ခဲ့ရသူလည်းဖြစ်ပါတယ်။တခါ Barcelona အသင်းကလည်းပေါ်တူဂီကလပ် Sporting Lisbon အသင်းရဲ့လူငယ်ဂိုးသမားတူကိုခေါ်ယူခြင်းနေတယ်လို့ဆိုပါတယ် Sporting Lisbon ရဲ့အသက်22နှစ်အရွယ် Luis Massimia လို့ခေါ်တဲ့ဂိုးသမားလေးကို Barcelona ဘက်ကအရန်ဂိုးသမားအဖြစ်ထားရှိခြင်းနေတာပါ Catalan Club ကတော့ Brazil ဂိုးသမား Nacho ကိုရယာဒီမာရောင်းထုတ်ဖို့စီစဉ်နေတာဖြစ်ပြီး Mar Andre Ter Stegen ရဲ့အရန်ဖြစ် Luis Massimia ကိုခေါ်ယူခြင်းနေတာလည်းဖြစ်ပါတယ်တခါလီဗာပူးသင်းရဲ့အသင်းကောင်းဆောင် Jordan Henderson ကတော့ကလပ်သင်းကိုသူ့ရဲ့ကစားမဟောင်း Philippe Coutinho ပြန်လည်ပြောင်းရွှေ့လာဘက်ကကြိုးစုံနေမယ်လို့ဆိုပါတယ် Coutinho ဟာဒီဘက်ရပိုင်းအတွက်မှာတော့သူ့ရဲ့ကလပ်ဟောင်းလီဗာပူးကိုပြန်ပွဲရှိတယ်လို့ British Media တွေမှာဖော်ပြနေမှုကို Henderson က YouTube မှာပြုလုပ်ခဲ့တဲ့ Interview တစ်ခုမှာအခုလိုချီးကျူးခဲ့တာပါသူဟာအင်မတန်တော်ခဲ့တဲ့ကစားမတယောက်ဖြစ်သလိုလီဗာပူးရဲ့အရေးပါတဲ့ကစားမတယောက်ဖြစ်ပြီးတကယ်လို့သူသာပြန်လာခဲ့ရင်ကြိုးစုံဖို့အသင့်ပဲလို့ Henderson ကဆိုခဲ့တာပါဒါကမန်ချက်စတာယူနိုက်တက်ကပေါင်115တန်ပေးချေနိုင်ခြင်းမရှိတဲ့ဘရစ်ရှာတော့မန်ရဲ့တောင်ပံကစားမဂျေဒန်ဆန်ချိုကတော့မန်စီးတီးကိုပဲရွေးချယ်တော့ဖို့ဆုံးဖြတ်နေပြီလို့ဆိုပါတယ်2019ခုနှစ်တုန်းကတော့မန်ချက်စတာစီးတီးရဲ့အကယ်ဒမီကစားမဘွားစီးတီးဘက်ကသူ့ကိုအကယ်ဒမီကစားမတွေရဲ့စံချိန်တင်လာစာကြီးဖြစ်တဲ့တပတ်ပေါင်3000နဲ့ကမ်းလှမ်းခဲ့ပေမဲ့အဲ့ဒီချိန်တုန်းကစီးတီးရဲ့ကမ်းလှမ်းမှုကိုညှင်းပယ်ပြီးဘရစ်ရှာတော့မန်ကိုပြောင်းရွှေ့ခဲ့သူပါလက်ရှိချိန်မှာတော့ဘွန်ဒစ်စလီကာမှာခြေစွမ်းပြကစားလာတဲ့သူ့ရဲ့ခြေစွမ်းကြောင့်မန်ချက်စတာUnitedနဲ့ Man City ပါဝင်ဥရောပထိပ်တန်းကလပ်တွေကစိတ်ဝင်စားခြင်းခံရသူလည်းဖြစ်ပါတယ် Man City အနေနဲ့အသက်20အရွယ်ရှိတဲ့ Jadon Sancho ကိုတော့ Etihad Queen ကိုပြန်လည်ခေါ်ယူဖို့အလိုရှိနေပြီးသူ့ကိုပေါင်115သန်းထိပေးသွားမှာဖြစ်လို့လောက်ခလာစာကိုလည်းပေါင်3သိန်းထိတိုးပေးသွားဖို့ပြင်ဆင်နေတယ်လို့ဆိုရပါ Inter Milan အသင်းရဲ့နီးပြား Antonio Conte ကတော့ Barcelona နဲ့သူတို့အကြာကကစားမားတွေအလဲလဲလိုထာမာတီနက်စ်ရဲ့အပြောင်းရွှေ့တဲ့အကြောင်းကိုအမြန်ဆုံးအပြီးသတ်ချင်နေပြီလို့ဆိုပါတယ်ဒီနေ့ညရသည်တစ်လျှောက်လုံးမှာတော့ဘာစလိုနာသင်းကသူတို့ရဲ့တိုက်စစ်ပိုင်းအတွက်လိုထာရိုမာတီနက်စ်ကိုခေါ်ယူဖို့ကစားသမားတွေအလိုက်ပေးကမ်းလှမ်းမှုတွေပြုလုပ်နေပေမဲ့အင်တာမီလန်အသင်းဘက်ကငွေကြေးအမြောက်များကိုအလိုရှိနေတာကြောင့်အဆင်မပြေဖြစ်နေတာပါအင်တာရဲ့နီးပြားအန်တိုနီယိုကွန်တီကတော့သူ့အနေနဲ့နောက်ရာသီအတွက်ပြင်ဆင်မှုတွေကိုအဓိကပြုလုပ်နိုင်ဖို့လက်ရှိရှည်ရင်းဆွဲကစားသမားတွေကထွက်ခွာမဲ့သူတွေနဲ့မတိမငိမ်ဖြစ်နေတဲ့သူတွေကိုဖဲပြီးအသင်းကိုပြင်ဆင်ရမှာဖြစ်လို့လိုထာရိုမာတီနက်စ်ရဲ့အပြောင်းရွှေ့ပါဝင်အခြားကစားသမားတွေအလဲအထက်ပြောင်းရွှေ့တွေကိုလည်းအမြန်ဆုံးပြီးကျင်နေတယ်လို့အန်တိုနီယိုကွန်တီကဆိုခဲ့တာပါအက်တလတီကိုမတ်ဝဲရဲ့နီးပြဒီအိုဆီမီယိုနီကဒီနေ့ရသည်တွင်သူတို့ရဲ့ကလပ်သင်းကဥရောပချန်ပီယံလိပြိုင်ပွဲကိုအားဆိုင်နေရကြောင်းကလပ်သင်းကလာလီဂါမှာရုန်းကန်နေရတယ်လို့ဆိုပါတယ်။လက်ရှိမှာတော့အက်တလတီကိုမတ်ဝဲကလာလီဂါပြိုင်ပွဲရဲ့အမှတ်ပေးစရာအဆင့်6နေရာမှာရပ်တည်နေပြီးလာမယ့်ရသည်ချန်ပီယံလိဝင်ခွင့်ရဖို့ဖိအားတွေနဲ့ရင်ဆိုင်နေရတာပါDiego Simeone ရဲ့ Atletico Madrid ကချန်ပီယံလိရှုံးထွက်အဆင့်မှာတော့လက်ရှိချန်ပီယံ Liverpool ကိုကျော်ပြီး Quarter Final နဲ့အဆင့်ကိုတက်ရောက်ထားသလိုချန်ပီယံလိပြိုင်ပွဲမှာဘူဆွဲဖို့ရည်ပန်းစားတဲ့အသင်းတွေလည်းတသင်းအဖြစ်ပါဝင်လာတာပါ Diego Simeone နဲ့လက်ကျန်ပွဲစဉ်တွေအားလုံးကိုဘောလုံးပွဲသဖွယ်ကစားသွားပြီးလာမယ့်ရာသီချန်ပီယံလိပြိုင်ပွဲကိုတေချာပေါက်ဝင်ခွင့်ရရှိမဲ့နေရာကနေအကောင်းဆုံးကြိုးစားသွားမယ်ဆိုပြီးပြောခဲ့သလိုကစားမတွေကိုလည်းပြိုင်ပွဲတွေကိုအာရုံစူးစိုက်ဖို့သတိပေးလိုက်တာလည်းဖြစ်ပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားတဲ့နေ့ကိုတင်ဆက်ပေးခဲ့တာပါခုလိုမျို
ိုစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုခြင်းတော့ UK Mastery ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်ဗျ။